မကွေးတိုင်းမြိုင်မြို့နယ်ကန်နီရွာအထိုင်ချတပ်ဆွဲနေတဲ့စစ်ကောင်စီတပ်နဲ့ပြည်စော်တိစခန်းကိုနိုဝင်ဘာလ29ရက်နေ့မနက်၈နာရီလောက်မှာဒေသခံပြည်သူ့ကာကွယ်တပ်ကတွားရောက်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကန်နီပြည်ရွာဟာမြိုင်မြို့နယ်6မိုင်ကွာဝေးပြီးအင်ချီ900လောက်ရှိကတရွာလုံးနီးပါးကိုစစ်တပ်ကလက်နက်တပ်ဆင်ပေးပြီးစစ်သားတွေကလုံခြုံရေးယူကာစခန်းချနေထိုင်နေတဲ့အခြေရွာလို့လည်းသိရပါတယ်။စစ်တပ်ကရိခါပြတ်တိုင်းရွာတွေစီကိုစစ်ကြောင်းထိုးရိခါလူလာတွေအချင်းချင်းလုပြီးနောက်အခုနောက်ပိုင်းသူတို့ဘက်ကစစ်ကြောင်းမထိုးနိုင်လို့အေးအေးချမ်းချမ်းနေထိုင်နေရတာဖြစ်ကြောင်းကန်နီရွာအနီးကပြည်သူတယောက်ကပြောပါတယ်။အခုတိုက်ပွဲအတွင်းစစ်ကောင်စီနဲ့ပြည်စော်တိဘက်က6ယောက်တန်းရရှိခဲ့ပြီး2ယောက်သေဆုံးခဲ့တယ်လို့ဒေသခံပြည်သူ့ကာကွယ်တပ်ဘက်ကပြောပေမဲ့ DPP အနေနဲ့အသေးစားအတည်မပြုနိုင်သေးပါဘူး။ကန်နီရွာကပြည်စော်တိတွေအနေနဲ့မိမိတို့ဘက်ကိုမြ мян ပူပေါင်းကြဖို့လဲဖိတ်ခေါ်ချင်တယ်လို့ကန်နီဒေသခံပြည်သူ့ကာကွယ်ခေါင်းဆောင်ကိုဗစ်တာကပြောပါတယ်။အခုတိုက်ပွဲကိုတပ်ရင်း6တပ်ရင်း9နဲ့နယ်မြေခံမဟာမိတ်အဖွဲ့ပူပေါင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်။ကန်နီပြည်ရွာကပြည်စော်တိတွေဟာဒေသခံပြည်သူ့ကာကွယ်တပ်ဖွဲ့စီအလင်းဝင်ရောက်လာသူ300လောက်အတွင်း200ကျော်အထိရှိလာပြီလို့သိရပါပါတယ်ခင်ဗျာ။